ီကိစ္စကိုကြတော့ညီမအနေနဲ့မဖြေရှင်းလို့မရဘူးရှင့်အဲ့ဒီတော့ကသာဘဘတို့ဖုံဖုံတို့ကသမီးတယောက်တည်းကိုပဲအပေါ်မခေါ်ခဲ့ဘူးသူတို့ဘာခေါ်မယ်ဆိုရင်တော့ဒီကိစ္စဖြစ်လာမှာမဟုတ်ဘူးကြရထစေတဲ့ဟာတွေမဖန်တီးပါနဲ့ဘာလို့လဲဆိုတော့ဟိုအမှန်တရားဆိုတာရှိပါတယ်ဆိုတော့ညီမဖြေရှင်းတာဒီအောက်ကပရိသတ်တွေအတွက်ပဲရည်ရွယ်ချက်နဲ့ညီမအချိန်ပေါင်းများစွာဖြေရှင်းတာပါဒီလိုမျိုးရရင်ဆိုင်ဆိုင်အပြုတ်မှုဆိုတာအိမ်မီဇန်ဘွားမှာမရှိခဲ့ပါဘူးရှင်မင်္ဂလာပါပေါ့နော်ပထမဆုံးပြောချင်တာလေအမေကဒီကိစ္စကိုကြတော့ညီမအနေနဲ့မဖြေရှင်းလို့မရဘူးရှင့်ဘာလို့လဲဆိုတော့ဘာသာရေးပိုင်းနဲ့လက်ဆိုင်နဲ့ကို့ထိပါစော်ကားနှောက်ရှက်မှုပိုင်းလေးလည်းပါလာတာပေါ့နော်ဆိုတော့အမေအနေနဲ့ကြတော့ဖြေကိုဖြေရမှာမို့လို့ညီမဖြေကိုဖြေပေးမှာပေါ့နော်ဆိုတော့ပြောချင်တာအဲ့ချိန်တော့အနေထားမှာပေါ့ညီမဒီပုဂ္ဂိုလ်ပိုင်းဆိုင်ရာရဲ့ပုဂ္ဂိုလ်ပိုင်းဆိုင်ရာရဲ့ဟိုပိုင်းတွေရှိတယ်ပေါ့ဒါပေမဲ့စင်ပေါ်မှာဆရာတို့နဲ့တဒန်းနဲ့ထိုင်တယ်ဆိုတာမဟုတ်ပါဘူးဖိုးဖိုးကိုယ်တိုင်းလည်းသမီးရေလာထိုင်ပါအဲ့လိုပဲဒီအာတော့ကမင်းကြီးလိုမျိုးပေါ့အမြဲတမ်းဇေဒီပထိုးတွေတည်နေတဲ့အခုခေတ်နေထားမှာမြဝတီကဘဘဥလသိန်းဆိုတာရှိတယ်ရှင့်အဲ့ဆိုဥလသိန်းကလည်းသမီးလာထိုင်ဘဘနဲ့တဝိုင်းတည်းထိုင်လို့ပြောလို့သမီးနေနဲ့ထိုင်ရတာပါဆိုတော့အကြောင်းအကျိုးမသိဘဲနဲ့ဟိုတစ်ဖက်ပိတ်ကြည့်ဖြစ်ပေါ်ကြတော့အဆင်မပြေဘူးလေနော်နှစ်ဦးနှစ်ဖက်ဆိုတာတိထားမှအကုန်လုံး fair ဖြစ်မယ်ဆိုတော့အဲ့ဒါကြောင့်လဲအမိနေနဲ့အထင်မလွဲစေချင်ပါဘူးဟုတ်အာညီမထင်တယ်ပေါ့အဲ့ဒီတော့ကသာဘဘတို့ဖုံဖုံတို့ကသမီးတယောက်တည်းကိုပဲအပေါ်မခေါ်ခဲ့ဘူးသူတို့ဘာခေါ်မယ်ဆိုရင်တော့ဒီကိစ္စဖြစ်လာမှာမဟုတ်ဘူးဘာလို့လဲဆိုတော့အခုဟာကြီးကြတော့ညီမတယောက်တည်းကအပေါ်မှာဆိုတော့သူတို့စိတ်ထဲကနေအများကြီးထိခိုက်တာလည်းဖြစ်နိုင်တယ်ပေါ့နော်ဆိုတော့ညီမအနေနဲ့ကကြတော့ဒါကြီးကိုဟိုကိုတိုင်ကိုလက်ပြကိုအလုံးစုံပဲသူတို့ဖုံဖုံကိုဘာမှမသိခင်ချင်တဲ့ညီမဒီဝါဆိုတင်ငန်းနေတော့ကတ်တယ်ဖုံဖုံနဲ့အမြဲတမ်းရှစ်ဆူကြားထဲမှာညီမပဲတွေ့ဆုံလာရတာပါသူတို့ကနောက်မှညီမကိုတိုက်ခိုက်လူစိတ်တစ်ခုနဲ့ပေါ့နော်ဘွားကနေပေါ်လာတာအဲ့ရှိ့မှာဘဘဦးလာသိန်းနဲ့ညီမနဲ့အမြဲတမ်းတန်လျင်ကိုခောက်တုတ်ခောက်ပြန်ဘယ်ဖျားမဆိုဖျားထီးတင်လဲအိမီဇန်ဆိုတာပါခဲ့တာပါဆိုတော့လေဟိုညီမကိုတုတ်လောတုတ်လောဖြစ်သွားအောင်ကိုကြရထစေတဲ့ဟာတွေမဖန်တီးပါနဲ့ဘာလို့လဲဆိုတော့ဟိုအမှန်တရားဆိုတာရှိပါတယ်ဘဝတွင်အရန်ကြောက်ဖို့ကောင်းတယ်ပေါ့နော်ဆိုတော့နေရာမှန်ပုံကုမှန်ကိုပြပေးလိမ့်မယ်ဒါလေးတော့ပြောချင်ပါတယ်ညီမပြောနိုင်တာညီမသစ္စာပဲဆိုနိုင်ပါတယ်ဟိုညီမအတွက်ကဂတိသစ္စာပဲရှိတယ်ဘလို့တိုက်ခိုက်တားဆီးမျိုးပဲလာလာအဲ့ဒီဂတိသစ္စာပဲညီမကိုကြော်လှပေးမှာတခုရှိတာညီမမိဘပေါ်မှာဘယ်တော့မှမိဘကိုစိတ်ဆင်းရဲအောင်မလုပ်ခဲ့ဘူးညီမကြောင့်မိဘကိုရှိတာတွေပဲညီမလုပ်ခဲ့တယ်မကောင်းတဲ့ဟာဆိုညီမကပဲခံယူချင်တဲ့စိတ်ရှိတယ်မိဘကဘယ်တော့မှမထိခိုက်စေချင်ဘူးအဲ့ဒီစိတ်တည်လဲဒီဘုရထောင်နေပယ်မှာပေါ့ညီမတည်မှန်တော့တစ္ဆာဖြစ်တယ်အဲ့ဒါကြောင့်ဘယ်သူမှမနေနိုင်အောင်တော့ပြသပေးပါညီမဒါလေးတော့ပြောချင်ပါတယ်ညီမလည်းအမှန်တရားပဲမျက်လို့ပါပဲဟုတ်ကိုယ်ပိုင်ရောဒီပါတာပြားပေါ်မှာဒီမျိုးကန်ရှိုင်းတဲ့ပုံစံတော့ပြောပါဦး။ဆရာတော်ဖရားတွေတချို့ဆရာတော်ဖရားတွေအများကြီးတိတယ်ပေါ့နော်ဘယ်တော့မှအဲ့လိုမျိုးအများကြီးတွိတ်ခတ်ဖူးတယ်ဘဝမှာတကယ်ဘုန်းရှင်ကန်ရှင်ဖုံဖုံတွေလည်းဘဝမှာအများကြီးဖူးခဲ့ဖူးတယ်ဒီလိုမျိုးရရင်ဆိုင်ဆိုင်အပြုတ်မှုဆိုတာအမီဇန်ဘဝမှာမရှိခဲ့ပါဘူးရှင်ဆိုတော့ဘယ်လိုပြောမလဲဒီအချိန်တွေကဒီလိုမျိုးအကြောင်းလေးရှိတယ်အဲ့ဒီဟာမှအပြစ်လို့ပြောချင်တာတော့မတတ်နိုင်ဘူးပေါ့နော်ဒါပေမဲ့ဒါကလည်းအခုရှင်းပြတယ်လို့ပေါ့အရှိမအကြောင်းကျိုးရှိတယ်ညီမအနေနဲ့ပြောဖို့ပြောရမယ်ဆိုတော့ညီမနဲ့တွေးကြုံဖူးတဲ့ညီမဟိုတကယ်ကိုဂရဝတရားရှိစွာဖူးခဲ့တဲ့ဆရာတော်ဘုရားကြီးရှေ့မှာလဲညီမကြောင့်အများကြီးမေးမြန်းစုံစမ်းလို့ရပါတယ်ညီမအီမီဆန်တီတတနာနယ်မြေကိုရှောက်လာတာ2019တည်းကနေဆိုအခုဆို9နှစ်တတိုင်ရှိပါပြီရှင့်အဲ့လိုမျိုးကိစ္စမျိုးနဲ့ညီမမှာအမျိုးမရှိခဲ့ဘူးပေါ့နော်ဆိုတော့ဒါလေးတော့သိရှိစေချင်ပါတယ်ဟုတ်တကယ်ဆိုရင်ပေါ့နော်တလောကလုံးငကားတွေပူးကြတယ်ညီမပူးလိုက်ပြီးချိန်မှမှငကားခက်ကတဖန်ပြန်လာတယ်ပရမဆိုငကားခက်ကိုထူထောင်လိုက်တယ်ပေါ့ဒါလဲကျမပဲနောက်မှမစော်ကားနဲ့ဆိုတာကြီးကတော့တသက်ချင်းညီမကိုဟိုတိုက်ခိုက်ပြီးတော့မှပြန်တက်မဲ့အယောင်တွေပေါ့နော်ဒါကတော့မဖြစ်နိုင်ပါဘူးလောကကြီးမှာအတုတထောင်အစစ်တယောက်ပဲရှိပါတယ်ဒီစကားပြောရင်လဲအခြေတွေကပြသွားပေးလိမ့်မယ်ပါရမီရှင်ဘိုးရှင်ကန်ရှင်ဆိုတာပြောချင်တာပေါ့နော်လွယ်လွယ်နဲ့ပေါ်လာတာမဟုတ်ပါဘူးသူအချိန်ခါကြလို့ဘယ်ရာမှတားဆီးလို့မရအောင်ထွက်ပေါ်လာတာဒါပေမဲ့တရားတွေနဲ့ပတ်သက်ပြီးလဲအချိန်မရွေးညီမနဲ့အာဟိုဟာပေါ့နော်ဆွေးနွေးနိုင်ပါတယ်တကယ်ဒီလမ်းကြောင်းလှုပ်တက်လူတွေနားမလည်ဘူးမသိဘူးပုံကုန်နဲ့လူနဲ့မခွက်တက်ဘူးဆိုဖြေရှင်းပြောပြတတ်ပါတယ်ဆိုတော့တချို့ຢာလေးတွေမှာဟိုဘာမဟုတ်တဲ့ဟာလေးတွေနဲ့လဲညီမကိုဒီကတော့ပုံကုန်ပိုင်းဆိုင်ရာတိုက်ခတ်မှုမှာအောက်ကအပြစ်မရှိတဲ့ပြိသက်တွေကိုတော့ညီမအနေနဲ့အမှားမမြင်စေချင်ဘူးညီမအတွက်က
ပရိသတ်ရဲ့ချစ်ခြင်းမေတ္တာပရိသတ်ရဲ့ပေးတဲ့ခွန်အားကညီမဘဝအတွက်အသက်ပါဆိုတော့ညီမဖြည့်ရှင်းတာဒီအောက်ကပရိသတ်တွေအတွက်ပဲရည်ရွယ်ချက်နဲ့ညီမအချိန်ပေါင်းများစွာဖြည့်ရှင်းတာပါဂျန်တဲ့ဟာကတော့ဒီကတော့ခုနှစ်ရက်သားသမီးပေါ့နော်ပုဂ္ဂိုလ်ပိုင်းဆိုင်ရာနဲ့ကြည့်မယ်ဆိုရင်ဂျန်တဲ့ဟာကတော့ကြတော့သူ့လမ်းသူသွားမှာပါဟုတ်အဲလူတယောက်ရဲ့ခံစားချက်ပေါ့နော်ဘဝမှာလုံသုံးခံစားခဲ့ရဘူးလားလို့တဲ့ချိန်မှာကျတော့အောက်ကနေဝင်မယ်မလို့တော့ဘူးချို့ဆိုရင်နင်းချသွားမယ်ဆိုတော့ခံစားချက်တိုင်ခံစားဖူးတဲ့လူတိုင်းသိလိမ့်မယ်ဒါဒီဖျားတဲဖို့ဆိုတာလွယ်လွယ်ကူကူနဲ့မရပါဘူးသူတို့သာစရရတဲလို့ရညီမဆိုတာပေါ်လာမလားအကြိမ်ကြိမ်ပြောတယ်အဲ့စကားဆိုတော့ညီမရောက်မှတဲလို့ရမှာတဲလို့ရမှာပေါ့ဒီပဋ္ဌာန်းဆက်လေးလိုတယ်ဒီကလေးပေါ်မှာဒီဖရာသည်ထမြအောင်မြင်မယ်ဆိုရုံရုံချီချီနဲ့လက်ခံရမှာပဲဒါအမှန်တရားဖြစ်ခဲ့ပြီလေဆိုတော့တချို့ຢာပိုင်းတွေမှာကျတော့ဟိုညီမကဘာများမှားသွားလဲပေါ့နော်နာမည်ပဲတတ်မှားတာလားညီမစဉ်းစားတယ်ငါဘာများမှားသွားလို့ဒီလောက်ထိတောင်ဖြစ်သွားရလဲဆိုတော့ညီမလည်းမစဉ်းစားတတ်ဘူးရှင့်ဘာလို့လဲဆိုတော့ကိုကြောင်ပဲကိုဖြေနေရလေနော်တပားသူပုတ်ခတ်ခြင်းစိတ်လည်းမရှိဘူးဆိုတော့ကိုဘာများမှားလဲဆိုတော့အခုချိန်ထိစဉ်းစားနေဒါပေမဲ့နောက်ဆိုမှာတော့သူများမှာကို့မှာပုံစံလေးတော့ဝင်ဝင်သွားတာပေါ့ရှင်ဒါကတော့ညီမအရန်ဝမ်းနေဆုံးဖြစ်သွားပါတယ်ဟုတ်အာတခုပြောချင်တာပေါ့နော်တန်လျင်မြတ်စောညီနောင်ဖရားမှာပေါ့အဲ့ဒီဖုံဖုံကြီးနဲ့တွေ့တာလဲညီမကိုအကြောင်းပြုပြီးမှအနဲဆိုတဲ့အိန္ဒိယကလာတယောက်ရှိတယ်အနဲကနေတကယ်တော့အဲ့ဒီဆရာတော်ရှိဦးအကုန်လုံးရောက်တယ်ဆိုတာညီမကိုအကြောင်းပြုပြီးမှရောက်ကြတာအဲ့ညီမတို့ကိုးကွယ်တာတွေဘာတွေရှောက်ပြောမနေနဲ့တချို့ຢာတွေကညီမတီဖရာရှစ်စုသာပြီးသွားတယ်ကိုးစုမြောက်ကယတနာအောင်မြင်မှာညီမအောင်မြင်မှုရခဲ့တာပေါ့နော်အရှေ့ကရှစ်စုမြောက်မှာညီမတို့ရဖုံဖိုးတို့ရဘဝဥလာသိန်းရတောက်ရှောက်ညီမတို့ကသွားရတာဟိုးဘလူအိုဟာမိချောင်းတိုက်ဆိုလဲညီမပါတယ်တောက်ရှောက်ဒီဒါဒီမှန်သောသစ္စာတွေအမမဟုတ်ဘူးမိချောင်းတိုက်ဆိုလဲသွားရတဲ့တောက်ရှောက်ဝေညာအိညာနဲ့ရှစ်စုလောက်တိပါရမီပိုင်းနဲ့လိုက်ဖြည့်ရတယ်တချို့ဖရာတွေမှာကျတော့ညီမရအလှငွေဝတ္ထုပါတယ်ညီမပြောရရှင်းရှင်းလေးညီမတဲတယ်လည်းမပြောဘူးနာမည်တက်မာလို့လားပေါ့နော်တခုရှိတာရွှေမြောက်ဒီဆရာတော်ရှင်ညီမဝါတွင်ပြီးခဲ့တဲ့နှစ်2022ဝါတွင်မှာဝါဆိုသင်္ကန်းလေးတော့ကတ်မယ်မကတ်ခင်မှာအဲ့မှာရှိတဲ့တောင်ပိုင်းကြီးကကြွတယ်ဒီလိုမျိုးပဲပုတ်ကိုပိုင်းဆိုင်ရာဒီမေတဲကြွတယ်လို့ညီမတို့ကလော်ကီမှာသုံးကြတယ်ရှင်စကားတွေကလေအဲ့ချိန်မှာတောင်ပိုင်းဖိုးဖိုးကြီးကကြွတယ်ကြွပြီးတော့မှဘာပြောလဲဆိုတော့ဟိုဟာတဲ့ဟိုမှာခြေလေးချောင်းသားတွေချက်စားနေတယ်အဲ့ဒီနေရာတည်ဒီလိုမျိုးစားလို့မရဘူးအရန်ထက်တယ်အဲ့ဒီနေရာစီးတွေအကုန်လုံးပြည့်တယ်ငကားစီးဘလူးစီးပေါ့နော်အကုန်လုံးပြည့်တယ်ရှင်ဆိုတော့အဲ့လိုမျိုးပြောရင်လဲတာမန်လူရဲ့ပုံစံတော့နားမလည်နိုင်တော့ဘူးညီမတို့ဒီထဲပဲလက်ပတ်ပြီးတော့လုတ်ခဲတဲ့လူတွေပဲနားလည်နိုင်မယ်ဆိုတော့ဟာသူပြောတာကြီးကဘာလဲပေါ့ထင်ကောင်းထင်နိုင်တာပေါ့နော်ဆိုတော့အဲ့လိုမျိုးရှိတော့ညီမအနေနဲ့ကကြတော့ဒီမှာဝင်လာကြွပြီးတော့မိတ်သွားတကယ်တော့ညီမစိတ်ကအိတ်မယုံဟဲ့ဒီလိုဗီဒီယိုတော့ဘေးရလူတွေတော့ရိုက်ပေးထားတာပေါ့မယုံဘူးဒါဟုတ်လားမဟုတ်လားမနေ့ပြန်တော့ဆရာတော်ဝါဆိုသင်္ကန်းတော့ကတ်မယ်ဆိုတော့အဲ့မှာမေးမယ်ဆိုတော့ဖုံဖုံမေးလိုက်တယ်ညီမမှန်လားမှားလားပေါ့ဖုံဖုံဖရားလို့အာတပတ်တော်ပေါ့နော်ဒီမှာလာပူးနေတယ်တောင်ပိုင်လို့ပြောတယ်ဒီကုန်းမှာအခြေလေးချောင်းသားတွေချက်စားနေတယ်တဲ့ဆိုဖုံဖုံကအဲ့ဒီမှာရှိတဲ့ဆရာတယောက်ဆရာမဟုတ်ဘူးအလုတ်သမားကလေးတယောက်ခေါ်လိုက်တယ်ဟဲ့လောင်းဒီမှာဆက်လာစားနေတယ်တဲ့ကဲညီမအိမ်မှာနေနေတယ်ရှင်တလင်ရဲ့ကိစ္စညီမမြင်နေအောင်မဟုတ်ဘူးဆိုတာအမှန်ကြီးလည်းဖြစ်နေတယ်ဆိုတော့ဘယ်လိုလုပ်မလဲဒါအမှန်တရားကိုဖြစ်နေတယ်ဆိုတော့အဲ့လိုမျိုးပိုင်းနဲ့ပတ်သက်ပြီးတော့ပုံကိုပိုင်းဆိုင်ရာမှာကျတော့ဟိုဘယ်လိုပြောပြောကိုမှညီမဘက်ကတော့ညီမမှန်တယ်ပဲဒါဒီလည်းအမှန်တရားဖြစ်ခဲ့တယ်ပဲညီမအကျဉ်းချေပြောချင်ပါတယ်ဒီသစ္စာကလည်းတည်နေမှာဖြစ်ပါတယ်ဟုတ်အဲပြီးဆုံးချင်ပြီလားဆိုညီမဒီအစတည်းကဟိုမီဒီယာရှိတ်အနုပညာပဲစလုပ်ခဲ့တယ်ပေါ့နော်ဒါပေမဲ့အကြောင်းကျိုးညီပြီးတော့ညီမအခြေခါကြပြီးတော့ဟိုဒီကိစ္စနဲ့ကိုလူသိရှင်ကြားကြော်ကြားချင်လို့ကိုမှဒီလိုမျိုးဖြစ်သွားတာပေါ့ငကားလည်းအမြဲတမ်းပူးနေတာမဟုတ်ပါဘူးရှင်တချို့ကအမြဲပူးနိုင်တယ်ပူးနိုင်တယ်ဆိုတာဘာပူးတာကိုပြောချင်တာလဲတကယ်တကယ်ဒီအမီဇန်ရှိတ်မှာလာကြည့်ပါပြောချင်တာပေါ့ရေးကြတယ်မသိပဲရေးတယ်အဝိဇ္ဇာတွေပေါ့နော်မသိမှုကနေဖြစ်သွားတဲ့ဟာတွေအရင်ဆိုးတယ်ပေါ့ဥပမာတယောက်ကဥပမာပေါ့တယောက်ကအမားလေး throw လိုက်နောက်တယောက်လည်းအမားမှာအဲ့လိုမျိုးဖြစ်စေချင်တာပေါ့နော်စိတ်ကတော့ဒါမှမဟုတ်တခုကောင်းသွားတာညီမခန္တီပါရမီအားတော့အရင်ကောင်းသွားတယ်ညီမဒီဘဝဆက်ဆက်မှာခန္တီပါရမီမဖြည့်ခဲ့ဘူးဖြစ်မယ်အခုဘဝမှာဖြည့်ရတော့ဒါလည်းပါရမီတစ်ပါးပြည့်သွားတာပေါ့ဒါလည်းကောင်းမှုဖြစ်လာပါတယ်ဟုတ်